မချခင်ပိတ်သားပြင်ပေါ်မှာကြည့်ရှုရတော့မှာမို့ပရိသတ်တွေတော်တော်လေးကိုစိတ်ဝင်စားမှုမြင့်တက်နေတဲ့ဆဆိုင်ခလိုက်နဲ့ဝမုံရွှေရီတို့ရဲ့ချစ်သူသားပန်းတပွင့်ဖြစ်ခဲ့လျင်ရုပ်ရှင်ဇာတ်ကားကြီးရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်မင်္ဂလာပါပရိသတ်ကြီးရေအစိုးရဆဆိုင်ခန့်လိုက်တဲ့တရုတ်ဆောင်ဝန်မှုရွှေရီတို့ဟာဆိုရင်အမှုပညာလောကမှာပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိထားကြသူတွေပဲဖြစ်ကြပါတယ်။ဆဆိုင်ခန့်လိုက်တဲ့ဝန်မှုရွှေရီတို့ဟာအတိတ်မှာလည်းအဆက်ဟောင်းတွေဖြစ်ခဲ့ကြတာမို့ပရိသတ်တွေရဲ့အားပေးမှုကိုပူးတွဲရရှိခဲ့ကြပြီးသူတို့နှစ်ယောက်တူတူရိုက်ကူးခဲ့တဲ့ကြော်ညာတွေစကားတွေဟာဆိုရင်လည်းအမြဲတမ်းဆိုသလိုအောင်မြင်လေးရှိတာဖြစ်ပါတယ်။ဒီတစ်ခါမှာဆိုရင်လေဆဆိုင်ခလိုက်နဲ့ဝမုံရွှေတို့ပါဝင်တရုတ်ဆောင်ထားတဲ့ချစ်သူသားပန်းတပွင့်ဖြစ်ခဲ့ရင်းဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးဟာလာမယ့်ဖေဖော်ဝါရီလအတွင်းမှာရုံတင်ပြသတော့မယ်လို့သိရှိရပါတယ်။ဆဆိုင်ခလိုက်နဲ့ဝမုံရွှေတို့ဟာချစ်သူသားပန်းတပွင့်ဖြစ်ခဲ့ရင်းရုပ်ရှင်ဇာတ်ကားကြီးမှာနေမုံနဲ့မြားလေးရှင်ဆိုတဲ့အဓိကဇာတ်ကောင်းနေနေရာကနေပါဝင်တရုတ်ဆောင်ထားကြတာလည်းဖြစ်ပါတယ်။ချစ်သူသားပန်းတွင်ဖြစ်ခဲ့ရင်းရုပ်ရှင်ဇာတ်ကားဟာတစ်ချိန်ကတရုတ်ဆောင်ဖြုံးွေဆိုတဲ့ချစ်သူဝေတို့ကဗီဒီယိုဇာတ်ကားအဖြစ်ရိုက်ကူးခဲ့ပြီးအဆိုပါဇာတ်ကားကလည်းအောင်မြင်မှုတစ်ခုကိုရရှိခဲ့ကအခုတစ်ခါမှာတော့ရုပ်ရှင်ဇာတ်ကားကြီးအဖြစ်ပြန်လည်ရိုက်ကူးတော့မှာပဲဖြစ်ပါတယ်တရုတ်ဆောင်ဝမုံရွှေကြီးဟာပြီးခဲ့တဲ့လပိုင်းအတွင်းမှာပူပူနွေ့နွေ့လက်ထပ်ထားတာဖြစ်တဲ့အပြင်ဆဆိုင်ခန့်လိုက်ဟာဆိုရင်လေသူမရဲ့အချစ်ဦးတယောက်ဖြစ်ခဲ့တာမို့သူတို့နှစ်ယောက်ကိုပြန်လည်မြင်တွေ့ရမယ့်ဇာတ်ကားလေးကိုပရိသတ်တွေကလည်းမျှော်လင့်ဆောင်စားနေကြတာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ချစ်သူသားပန်းတပွင့်ဖြစ်ခဲ့တဲ့ရုပ်ရှင်ဇာတ်ကားကြီးကိုလာမယ့်ဖေဖော်ဝါရီလထဲမှာကြည့်ရှုခွင့်ရတော့မှာမို့အားလုံးပဲစောင့်မျှော်နေကြမယ်လို့ထင်ပါတယ်ရှင်။